ဟိုင်းလီဂျန်နာဟာဆိုရှယ်မီဒီယာကိုအသုံးပြုပြီးကိုရိုနာဗိုင်းရပ်စ်ပြန့်နှံ့မှုကိုရပ်တန့်မှုသူပရိသတ်တွေကိုကိုယ်တိုင်သီးသန့်နေထိုင်ကြဖို့ဒါမှမဟုတ်လူချင်းချင်းနဲ့ကြီးတွေ့မှုမရှိကြဖို့တိုက်တွန်းလိုက်ပါတယ်။စုံတီထွင်သူလည်းဖြစ်ဖြစ်ရမှန်ရုပ်သံအနုပညာရှင်တဦးလည်းဖြစ်တဲ့ဂျန်နာဟာ Instagram မှာ follower 166သန်းရှိတယ်လို့ follower တွေကိုဗဟုသုတတွေဖြန့်ပေးဖို့အမေရိကန်အထွေထွေခွဲစိတ်ဆရာဝန်တဦးရဲ့တောင်းဆိုမှုကြောင့်အခုလိုလုပ်တာပါလို့ဆိုပါတယ်ဂျန်နာဟာသူ့လိုဆိုရှယ်မီဒီယာပေါ်မှာလွှမ်းမိုးမှုရှိသူတွေအနေနဲ့ follower တွေပရိသတ်တွေကိုသူ့လိုပဲတိုက်တွန်းပေးကြဖို့ဆော်ဩခဲ့ပါသေးတယ်